ညာလေးခံလိုက်ရိုက်ကူးဖြစ်တာတော့အဓိကမရိလာရဲ့ကြော်ညာနဲ့ပေါ့နော်မရိကရက်တာလေးလည်းပြလို့ရတယ်မရိလည်းသဘောကျတယ်အားလုံးနဲ့အဆင်ပြေတဲ့ကြော်ညာလေးဆက်လက်ခံဖြစ်တယ်အခုကြော်ညာလေးကတော့မရိရဲ့ပိုင်းတကွယ်ပေါ့နော်မြကြပြီကြော်ညာလေးပါအဓိကတော့ကြော်ညာမှာကရမယ်သမိန်လေးနဲ့ကရမယ်ဆိုစစန်းလေးဖြစ်တာပေါ့မရိကငယ်လေးကလည်းအကတင်ခဲ့တယ်အကကိုအလဲတန်းအထက်တန်းပေါ့နော်6မိနစ်အကကခဲ့ပေါ့နော်ဆိုတော့လူရတော့မသိဘူးမေရအေးအေးလေးတခြင်းမြဲဆိုရလို့ပဲထင်တယ်ဒီလိုမျိုးကတတ်မယ်လို့လည်းမထင်ကြဘူးမေရလည်းမေ့နေပါရဲ့အကတွေကဆိုတော့ဘာဖြစ်ပြောကိုတခြင်းတော့အရင်ဝန်ထမ်းပါခဲ့အရာလေးကိုအခုချိန်မှာပြန်အသုံးပြုခွင့်ရတယ်ဘာဖြစ်ပြောပြခွင့်ရတယ်ပေါ့နော်ဆိုတော့အဲ့ဒီချိန်မှာလည်းပြောရဲကြော်ညာလေးလည်းအားလုံးသဘောကျလို့ပေါ်လာပါတယ်ရှူတာရဲ့ပွင့်တမဲစေတာလည်းဖြစ်ဘူးမြန်မာဝတ်ဆက်မြန်မာဝတ်စုံဝေးရအရင်သဘောကျရဲလာရဲအဲ့လိုမြန်မာဝတ်စုံလေးနဲ့လလလေး main ကလေးဆိုတော့ like ငန်းတာ like ငေးရအဲ့လိုအဲအမြဲပြောငါအဲ့ငါသာယောက်ျားလေးဖြစ်ရဲအဲ့လို main ကလေးငါရီးသားတုံမှာစစ်စစ်လေးနဲ့မြန်မာဝတ်စုံလေးအဲ့လိုလေ YUFO လို့ကြောင်းဖြတ်သွားရဲအဲ့လိုကားပိတ်တဲ့အချိန်လေးဆိုတာကြည့်ပါဟို main ကလေးတက်ဒီ main ကလေးတက်ဒီ main ကလေးအဲ့လိုမျိုးပေါ့နော်မြန်မာ main ကလေးချင်းချင်းအရင်ငန်းတာဆိုတော့ဆောင်မြန်မာဝတ်စုံဝေးရသဘောကျပါတယ်ကိုကတော့မဟိုမြန်မာဝတ်စုံခန္ဓာကိုယ်အချိုးစားရပါတော့မြန်မာဝတ်စုံဆိုတာခါတေးလေးမှလာကိုယ်ခါမသေးဘူးကြီးကြီးပဲဆိုတော့အဲ့လိုမျိုးမဟုတ်ဖြစ်ဘူးပေါ့နော်ဒါပေမဲ့ထုတ်ထားရတော့အများကြီးပဲဝှစ်ချင်လို့ဒါပေမဲ့ဘယ်သူမှဝှစ်ဖို့လာမခေါ်ဘူးဒါဘယ်သူမှလည်းမင်္ဂလာမဆောင်ဘယ်သူမှတကယ်တမ်းကဘယ်သူမှလည်းဟိုခုံကြီးကြောင်အဲ့လိုမျိုးမြန်မာဝတ်စုံဝေးရမယ့်အခွင့်အရေးမရှိဘူးပေါ့နော်အဲ့လိုလေးဖြစ်နေတယ်ဟုတ်လောလောဆယ်တော့ကန်လနာစကားလေးဇလန်းတွဲလေးရှိပါတယ်အဲ့ဒါလေးကိုညှိနေတော့မှာပဲနောက်နေ့ထဲမှာတော့အဲ့လိုထပ်ပါဖို့ရှိလာပါလိမ့်မယ်အဲ့လိုတော့မဟုတ်မယ်အမြဲတော့ပြောရမယ်ဘာပဲလောလောကြောင်ညာပဲရရတခြားပါအလုပ်ပဲလောလောမယ်ဒီအဆိုတော့အလုပ်ကလှုပ်ထက်တခြားအလုပ်ဘယ်တော့မှပူမများစေရဘောနော်ဘယ်လိုပဲဖြစ်မယ်ဒီအဆိုတော့တယောက်နေနဲ့ရက်တည်ခြင်းလေဟုတ်ကိုနိုင်ငံဒီမြန်မာနိုင်ငံလည်းသွားပြစ်တယ်အဓိကတော့မယ်ပို့ပြီးတော့သွားရလွယ်ကူအောင်ပေါ့နော်အဓိကမယ်ကြောင့်တယောက်တည်းခရီးထွက်တာဟုတ်မယ် solo traveler female solo traveler ဆိုတော့ပို့တော့ဟို transport သွားရလာရပို့တော့လွယ်ကူတဲ့နေရာပို့တော့ safe ဖြစ်တဲ့နေရာပို့သွားဖြစ်တယ်ပေါ့နော်အဓိကတခုခုလမ်းမလို့ပြောင်းရင်တော့ဒီ internet ပေါ်မှာရှာလို့ရတဲ့နေရာမျိုးတွေပေါ့နော်ဆိုတော့မေးလို့ရတဲ့နေရာမျိုးပို့သွားဖြစ်တယ်ဆိုတော့ဟုတ်အော်ညောင်းနေနိုင်ငံတော့အများကြီးရပါတော့ငငယ်တော့ပေါ့ပြီးသွားတဲ့အချိန်တော့ဆိုတော့အဲ့လိုကျွန်းနေကျွန်းအဲ့လိုတနိုင်ငံဆိုရင်အဲ့လိုဟိုင်းတော့ပါလို့ဆိုမရောက်ဘူးကျွန်းမကြံတော့တလောက်အဲ့လိုပေါ့နော်ဆိုတော့ရှင်းသမျှနေရတယ်အဲ့လိုလျှောက်သွားတောင်ပေါ်တွေရောကျွန်းနေရောနေသက်အမျိုးမျိုးပေါ့တော့သွားတယ်ဆိုတော့အဲ့လိုမျိုးပေါ့ခီးသွားဝါဒနာပါတယ်အဲ့လိုပါဟုတ်အဓိကတော့အလိန်ခံရတာကျွန်းဘူးရဲ့အဓိကမိန်းကလေးတယောက်တည်းဆိုတော့လေအဲ့လိုယောက်ျားလေးတွေရဲ့အာတခါလေးပေါ့နော်မတင်တော်တဲ့စကားသုံးလုံးအဲဘာလဲပို့ပြမှုရဲ့အဲ့လိုမျိုးကြီးရှိရပေါ့နော်အဲချို့ရကြလဲအလိန်ခံရလဲရှိရဲအဲ့လိုမျိုးဟိုနိုင်ငံသားသားဆိုတော့လေအဲ့လိုမျိုးလေးတော့ကြုံပါတယ်ဒါအများသောအဖြစ်အာခီးသွားရတော့လို့ကြုံရပါဟုတ်ဟောပြင်ဆင်တာတော့အဓိကတော့ Joburg research လုပ်သွားဖို့ပေါ့နော်ပို့သွားမယ့်နေရာဘယ်လောက် safety ဖြစ်လဲဘယ်လိုဘယ်လိုသွားဖို့လဲပေါ့နော်အဓိကကို့ကို့အိမ်ပေါ့နော်ကို့နေရနေရမှာကို့မလုံးမဲ့အရာဥမာဟိုအိမ်မှာဆိုညဘက်တကောင်တယောက်တည်းမထွက်ဘူးအဲနိုင်ငံသားတော့လည်းအဲ့လိုမျိုးမထွက်ဘူးအဓိကကိုတာမန်လုပ်တဲ့အရာကိုလည်းနိုင်ငံသားမှာတာမန်လုပ်ရင်တော့ safe ဖြစ်ပါတယ်ဟိုကိုတာမန်မလုပ်တဲ့အရာကိုနိုင်ငံသားမှာသွားလို့တော့ဟိုဒီဒီမှာနေရာထပ်ဖို့ပေါ့ဟိုအနေအများကြီးပေါ့နော်ဒါဆိုများတော့အဖြစ်ကအနေဖြစ်သွားအဲ့လိုမျိုးလေးပုံများတယ်ထင်တယ်အဓိကတော့ Mary အခုဒီတချင်းပိုင်းအားထည့်ပြီးဒီတခြား traveling by လည်းပြီးသွားပြီပေါ့နော် Mary အဲ့လိုblock ပြပါတခြားရိုက်ပြီးပြည်သက်တွေထပ်ပြချင်တယ်တချင်းလေးနဲ့အတူပေါ့ Mary လေးရဲ့တချင်းလေးနဲ့ကွာလောစရာပေါ့ Mary EP ထွက်ဖို့ရှိပါတယ်လေးပုတ်ပါ Mary အသေးကွက်တချင်းတွေပဲထွက်တယ်လို့ပြောလို့ပေါ့နော် Mary အချစ်တချင်းလေးထွက်ဖို့ရှိပါတယ်အချစ်တချင်းလေးပဲလေးပုတ်ပေါ့ကောင်းလေးတယောက်ကိုစကြိုက်တယ်စချစ်တယ်ချစ်သွားတယ်ချစ်သူဖြစ်တယ်ချစ်တယ်အဆုံးထိချစ်တယ်အဲ့လိုမျိုးလေးတချင်းလေးကိုရေးထားအချစ်တချင်းတွေပဲရေးထားပါတယ်အဓိကမရီအလွမ်းတချင်းဆွေးတချင်းတွေပဲအများဆိုဖြစ်တယ်ပေါ့နော်တခါတလေလေးတော့လည်းအချစ်တချင်းလေးလှုပ်ချင်တယ်ပေါ့နော်အဓိကတာမထွက်ပြေဘူးအချစ်တချင်းနေရာလေးတိတ်မချစ်တာများမချစ်အဲ့လိုညွညွရလေးမရှိတော့ပေါ့နော်တိတ်အချစ်တချင်းမရေးပြတဲကွက်တချင်းတွေပူအားတာဟုတ်အချစ်တချင်းမှာချစ်ဖို့ကောင်းတဲ့ melody လေးတွေပါတယ်အဲ့လိုswing jazz တို့ပါတော့အဲ့လိုမျိုးလေးပေါ့နော်အဲ့လိုဒါမဲ့ဟို
သူဟာပြန်ဒီခင်ပြန်ပြောင်းတဲ့ဟာလေးပါဟုတ်ဒီပြဒီနေ့ထဲမှာတော့ထပ်ဖို့စူးစမ်းနေပါအဓိကမရီလဲဟိုသွားလိုက်လာလိုက်တခြားအလုပ်တွေလည်းဒီဘက်ဒီဘက်အမှုပညာအလုပ်တွေလည်းလုပ်နေရောနည်းနည်းလေးတော့အချိန်ကန့်သက်ရှိရပါဘူးအဓိကမရီအတန်နေရပါတော့မရီတို့အတန်နေရဟက်စကီဖြစ်တဲ့အတန်နေဆိုတော့အရန်ဖြားလဲအရန်ချွဲကက်လဲအရန်အတန်နာလွယ်ပေါ့နော်ဆိုတော့အမြဲရှိုးပွဲဆိုတာအမြဲဟိုအတန်နာနေရအဲ့လိုမျိုးပေါ့နော်ဆိုတော့ရှိုးပွဲမဆိုခင်အဲ့လိုမျိုးဘယ်လိုမျိုးနည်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 းကြည့်ဦးဆိုင်ရဒါပေမဲ့ဖြစ်သွားလဲမတက်နိုင်ပေါ့နော်ဒါကိုယ်တန်မယ်ဆိုတော့ပြစ်တဲ့ပြူကြိုတောင်းမယ်ပေါ့ဒီနေ့ကနေမကောင်းဘူးဆိုတော့အဲ့လိုလိုပဲဆိုဖြစ်ပါတယ်စစ်သားတည်းနေရအပေါ်လဲဆိုပါအဓိကကတော့ပေါ့နော်ကိုကြတော့တခြင်းကကို့ပုံစံလေးနဲ့ကိုကပို့ပြီးလိုက်တဲ့အခါလေးရှိရဲဒါပေမဲ့ Emery Apple နဲ့မှလဲ Emery တခြားတည်းဆရာကြီးပြင်ခြင်းလေးရှိတာပဲဆိုတော့အဲ့လိုကန့်သက်တာမရှိပါဘူးကိုရင်းကဟိုငယ်လေးရစာမရဟိုငယ်လေးရတချင်းနေစာရည်ရပေါ့နော်ဆိုတော့ငယ်လေးရချင်းရည်ဖြစ်ပါဟုတ်